မင်္ဂလာပါ Grand History and Culture Channel ကနေပြန်လည်ပြီးတော့ကြိုဆိုပါရစေဒီကနေ့မှာတော့ကရင်လူမျိုးတို့ရဲ့ရိုးရာယဉ်ကျေးမှုလက္ခဏာပြရုပ်တစ်ခုဖြစ်တဲ့ဖားစီကျောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဖားစီဟာကရင်လူမျိုးတွေအတွက်တူရိယာတစ်ခုသာမကရိုးရာယဉ်ကျေးမှုလက္ခဏာရတစ်ခုဖြစ်ပါအတိတ်ပဲဖော်ဆောင်လျက်ရှိပါတယ်ယနေ့ချိန်ထိတော့ဖားစီရဲ့မူလဇစ်မြစ်ကိုအထောက်အထားခိုင်ခိုင်မာမာနဲ့မသိရသေးပါဘူးတမိုင်းဆရာတွေကတော့မြန်မာနိုင်ငံမှာဖားစီဟာBC 9000လောက်ကစတင်ပေါ်ပေါက်လာခဲ့တယ်လို့ဆိုကြပါတယ်။ဖားစီကိုတရုတ်၊အိန္ဒိယ၊သီရိလင်္ကာ၊ဗီယက်နမ်၊ကမ္ဘောဒီးယား၊ထိုင်းနဲ့လာအိုနိုင်ငံတွေမှာလည်းတွေ့ရပါတယ်။ဖားစီကိုရွှေ၊ငွေ၊ကြေးနီ၊တန်ဖြူ၊ခဲစတာတွေနဲ့ပေါင်းစပ်ပြီးတော့သုံးလုပ်လေးရှိပါတယ်။ကရင်လူမျိုးတွေဟာမြန်မာနိုင်ငံကိုစတင်ဝင်ရောက်လာတဲ့အချိန်နဲ့စပြီးတော့ဖားစီကိုအသုံးပြုခဲ့ကြပါတယ်။တမိုင်းပညာရှင်ချို့ကတော့ဖားစီကိုရှမ်းလူမျိုးတွေကပြုလုပ်ခဲ့ကြပြီးတော့ကရင်လူမျိုးတွေကအသုံးပြုခဲ့ကြတယ်လို့ဆိုကြပါတယ်။ဆရာကြီးဒေါက်တာတန်ထွန်းကဖားစီကိုပြုလုပ်သည့်နေရာအမြောက်အများရှိနိုင်တော့လဲ။ကယားပြည်နယ်ငွေတောင်မြို့ကဗပဲဖို့တစ်ခုတည်းကသာမှတ်တမ်းဝင်ပါတယ်။ကရင်ဖားစီဆိုပေမဲ့တကယ်တမ်းသုံးလုပ်တဲ့သူတွေကတော့ရှမ်းလူမျိုးတွေဖြစ်ကြပါတယ်။1820ဝန်းကျင်လောက်ကစပြီးရှမ်းတွေဟာငွေတောင်မြို့မှာလာရောက်ခြေချနေထိုင်ပြီးဖားစီသုံးလုပ်တဲ့လုပ်ငန်းကိုလုပ်ကိုင်ခဲ့တာဟာတမျိုးလုံးမီးလောင်ပြာကျသွားတဲ့1889ခုနှစ်အထိဖြစ်ပါတယ်လို့ဆိုထားတာကိုတွေ့ရှိရပါတယ်။ကရင်တွေဟာဖားစီရဲ့အတန်တာယာမှုအပေါ်မူတည်ပြီးတော့ငွေစဉ်100ကနေ1000အထိတန်ဖိုးကိုသတ်မှတ်ကြပါတယ်။ရှေးတုန်းကကရင်လူမျိုးတွေဟာငွေကြေးချမ်းသာကြွယ်ဝမှုကိုဖားစီအရေးအတွက်ပိုင်ဆိုင်ထားမှုအနည်းအများအပေါ်မူတည်ပြီးတော့သတ်မှတ်ကြပါတယ်။ဖားစီအတွက်ကြောင့်စစ်ပွဲတွေပါဖြစ်ခဲ့ကြတယ်လို့ဆိုကြပါတယ်။ဖားစီရဲ့အစနဲ့ပတ်သက်ပြီးတော့လည်းပုံမြင်တစ်ပုဒ်ရှိခဲ့ပါသေးတယ်။ပုံမြင်ထဲမှာတော့ရှေးတုန်းကကရင်ဖို့တူဟာတောင်ချင်မှာရှိတဲ့သူ့ရဲ့လက်မြေပေါ်မှာစပားဆိုင်ပြီးတော့နေထိုင်ပါတယ်။သူ့ရဲ့လက်မြေထဲကစပားတွေရင့်မဲ့လာတဲ့အချိန်မှာတော့မြောက်တွေဟာဝင်ရောက်ခိုးယူစားသုံးကြပါတယ်။ပိုင်ရှင်ဖို့ဟာလည်းမြောက်တွေကိုလိုက်လံမောင်းထုတ်ပါတော့တယ်။အဖိုးဟာလိုက်လံမောင်းထုတ်အောင်လို့မောပန်းလွန်လာပြီးတော့လေကွင်းထဲမှာပဲလဲချအနားယူလိုက်ပါတော့တယ်။အဲ့ဒီအချိန်မှာမြောက်တွေဟာသူ့အနားကိုဝိုင်းအောင်လာပြီးတော့စကားပြောကြပါတယ်။မြောက်တွေဟာငါတို့ကသူ့စပားကိုလည်းစားပြီးသူခမငါတို့ကြောင့်လည်းတည်သွားပြီးငါတို့သူ့ရဲ့ဇာပနာကိုလှုပ်ပေးကြသောဆိုပြီးတော့ပြောကြပါတယ်။မြောက်တွေဟာအဖိုးရဲ့ရုပ်အလောင်းကိုတောင်ထိပ်ပေါ်ကိုတည်ဆောင်သွားကြပါတယ်။မြောက်တွေဟာခေါ်ခွာစေခေါ်ခွာထူခေါ်ဝါဆိုတဲ့ဖားစီသုံးလုံးကိုယူဆောင်လာကြပြီးတော့အဖိုးရဲ့အလောင်းဘေးနားမှာဝိုင်းပတ်ကဖားစီကိုတိခတ်ကြပါတယ်။အဲ့ဒီအချိန်မှာအဖိုးဟာထထိုင်လိုက်တဲ့အတွက်မြောက်တွေဟာလန့်ပြီးတော့အဝေးကိုထွက်ပြေးသွားပါတယ်။အဲ့ဒီနောက်မှာအဖိုးဟာဖားစီသုံးလုံးကိုယူဆောင်လာပြီးတော့ပြန်လာခဲ့ပါတော့တယ်။ဖားစီမှာမင်္ဂလာဖားစီနဲ့အမင်္ဂလာဖားစီဆိုပြီးတော့နှစ်မျိုးရှိပါတယ်။မင်္ဂလာဖားစီမှာဖားတွေဟာတကောင်နဲ့တကောင်လက်ရာမှာလက်ဝဲတို့ရစ်ပတ်လျက်ရှိပြီးတော့လဲလှယ်နေကြပါတယ်။ဒါဟာစီလုံးညီညွတ်ခြင်းနဲ့ကောင်းမွန်စွာဥဆောင်ဥရွက်ပြုနိုင်ခြင်းကိုဆိုလိုပြီးတော့မင်္ဂလာရှိတဲ့အခမ်းအနားတွေမှာအသုံးပြုကြပါတယ်။အမင်္ဂလာဖားစီမှာတော့ဖားတွေဟာတကောင်နဲ့တကောင်မျက်နှာချင်းဆိုင်ပြီးတော့ရန်ဆောင်နေကြပါတယ်။အေဂျင့်ချင်းညီညွတ်ခြင်းမရှိတာကိုဆိုလိုပါတယ်။ဒီလိုဖားစီကိုချိတ်ဆွဲပြီးတော့မတိခတ်ရပါဘူး။မိုးပေါ်ထောင်ပြီးတိခတ်ရင်လည်းတာရတဲ့အသံမမြည်ပါဘူး။မင်္ဂလာမရှိတဲ့အခမ်းအနားတွေမှာပဲအသုံးပြုရပါတယ်။ဖားစီပေါ်မှာရှိတဲ့ဖားတွေဟာတကောင်နောက်ကိုတကောင်လိုက်နေရင်စီလုံးညီညွတ်ခြင်းချစ်ချင်းမြတ်တာဖြောင့်မတ်မှန်ကန်ခြင်းရိုင်းမင်းကူညီခြင်းလက်တွဲဖိမခြင်းစတာတွေကိုဆိုလိုပြီးတော့ဖားစီပေါ်ကဖားတွေဟာမျက်နှာချင်းဆိုင်ပြီးဆိုရင်တော့ဆန့်ကျင်ဘက်အတိတ်ဘက်ကိုပေါ်ဆောင်ပါတယ်။မိတို့ပင်ဆိုစကမူဖားစီဟာကရင်မျိုးသားတွေရဲ့ဘိုးဘေးပင်လက်ထက်တည်းကနေအမျိုးသားမွေနေ့တစ်ခုဖြစ်ထိန်းသိမ်းဆောက်ရှောက်လာခဲ့တာဟာယနေ့ထက်ဒီတိုင်ဖြစ်ပါတယ်။ဖားစီနဲ့ကရင်နဲ့ဖားစီဆိုတာဟာခွဲခြားလို့မရတော့တဲ့အရာတစ်ခုအဖြစ်ကိုရောက်ရှိနေပြီဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်လည်းကျွန်တော်တို့ရဲ့ channel ကနေကရင်လူမျိုးတွေနဲ့ပတ်သက်တာတွေကိုတင်ပြပေးသွားအောင်ပါမို့လို့ channel ကို subscribe လုပ်ပေးကြဖို့တောင်းဆိုပါရစေ။